မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မန္တလေးလူထုဘာကြောင့်ထွက်လာသလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီမန္တလေးတိုင်းဝန်ကြီးချုပ်လည်းဖြစ်ဟလားအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ရဲ့ဒုဥက္ကဋ္ဌနှစ်လည်းဖြစ်တဲ့ဒေါက်တာဇော်မြင့်မောင်ရဲ့ဇာပနကိုဟလားဒီမန္တလေးမှာဒီအောက်တိုဘာ10ရက်နေ့ကကျင်းပတယ်ပေါ့လေဒီမှာဗာပြောချင်လဲဆိုတော့ဒီမှာထူးခြားတာတွေ့ရတယ်ပေါ့အဲ့မှာဒီလိုကာလမျိုးမှာလူထုကတောင်းနဲ့ချီပြီးတော့နေအိမ်ကနေပြီးတော့တုတ်တန်ရောက်တဲ့အထိလိုက်ပါပို့ဆောင်တာလမ်းဘေးဝဲရတွေကဝင်းရံတာတွေနှုတ်ဆက်ကြတာတွေကျွန်တော်တွေ့ရတယ်တော်တော်လေးကို surprise ဖြစ်တယ်ပေါ့နော်တော်တော်လေးကိုရုပ်တရက်အံ့အားသင့်စရာလူအုပ်ကြီးထွက်လာတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပေးပါဦးဟုတ်ကဲ့ကိုကျော်ကကျေးဇူးများတင်ပါတယ်အဲ့တော့ဒီဥဇော်မြင့်မောင်ရဲ့စာပနာအကြောင်းပေါ့မပြောခင်ကျွန်တော်ကနံပါတ်1ပြောချင်တာကတော့လွန်ခဲ့တဲ့3ရက်ကပဲကျွန်တော် ARD ရုံးကအတက်ပုံသတင်းတော့ကိုထက်ဝေထိုင်းနိုင်ငံချင်းမိုင်မြို့မှာကွယ်လွန်ခဲ့ပါတယ်မော်တော်ဆိုင်က accident နဲ့ကွယ်လွန်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့ ARD ရုံးကလည်းသူမိသားစုကိုစားကိုထက်ဝေရဲ့နောက်ဆုံးခီးအတွက်ကိုဒီနေ့ဒီရက်မှာပဲလုပ်ပေးနေတဲ့အချိန်ပေါ့နော်ဆိုတော့ကျွန်တော်ပြောချင်တာကတော့သူရိုက်ခဲ့တဲ့ဒီအာနာသိန်းတဲ့ကာလမှာသူရိုက်ခဲ့တဲ့ဓာတ်ပုံလေးတွေအကြောင်းဒီဓာတ်ပုံဆိုရင်ကျွန်တော်ထင်တယ်နိုင်ငံတကာကသိခဲ့တယ်ဟလာဒီကိုဝင်ဆောင်တွေကိုအစစ်တပ်နဲ့ရေးရနေပြီးတော့ဒီလက်ရောက်ကျွလွန်နေတဲ့ပုံပေါ့ဖန်စီနေတဲ့အချိန်ကိုမိမိရဖန်စီနေတဲ့အချိန်ပေါ့နော်အဲ့ဒါမျိုးတွေကျွန်တော်ရိုက်ခဲ့တာရှိတယ်နောက်တစ်ပုံဆိုရင်လည်းအခုဆန္ဒပြတဲ့လူငယ်တွေကိုရဲနဲ့စစ်တပ်ကနေပြီးတော့အကြမ်းဖက်ဖန်စီတဲ့ပုံပေါ့နော်ဒီပုံတွေကိုအဲ့ဒီအချိန်မှာဒီဓာတ်ပုံတွေကိုနိုင်ငံတကာတွေ့မြင်ခွင့်ရခဲ့တယ်ကိုထက်ဝေရဲ့စူးစမ်းမှုတွေတခုပေါ့နော်ဒါကတော့ကျွန်တော်တို့ area choice ရဲ့တပုတ်ပေါ့လေခုနဒီတင်မဟုတ်ဘဲနဲ့ဒီရေးခင်းမှာသူရိုက်ခဲ့တဲ့တင်ပြခဲ့တဲ့မိမိရပုံဖော်ခဲ့တဲ့ဒီဓာတ်ပုံတွေလည်း story တွေလည်းကျွန်တော်အများကြီးတက်ခဲ့တယ်ဒါအပြင်ပြိပခနယ်မြေတွေလာဒီ COVID-19 ဖြစ်စဉ်တွေမှာဆိုလို့ရှိရင်လည်းသူအများကြီးလာတက်ဆွန့်ဆန်ဖျားလုပ်ခဲ့တဲ့ဟာတွေအများကြီးရှိခဲ့တယ်နောက်လူမှုရေးသတင်းတွေဆိုလို့ရှိရင်သူကိုယ်တိုင်ကလည်းရေးနိုင်တယ်ရိုက်နိုင်တယ်ပုံဖော်နိုင်တယ်စိတ်သက်ရှိတဲ့ဓာတ်ပုံဆရာတယောက်ပေါ့နော်ကိုယ်တိုင်လည်းရေးနိုင်တဲ့သူလည်းဖြစ်တော့သူ့ရဲ့ story တွေက ARD မှာအားကောင်းကောင်းနဲ့အများကြီးပါဝင်ပတ်သက်ခဲ့တဲ့သူပေါ့ပြီးတော့တကယ်လည်းအလုပ်စူးစမ်းခဲ့တဲ့သူတယောက်လည်းဖြစ်တဲ့အတွက်ကြောင့်သူကသူ့တော့ဂုဏ်ပြုရတာပေါ့လေနော်ဟုတ်ကဲ့ဆိုတော့ဒီမီဒီယာတွေအနေနဲ့ပြည်တွင်းမှာပဲရှိနေပြည်ပမှာပဲရှိနေဒီစစ်အာဏာရှင်အာဏာသိမ်းတဲ့ channel စပြီအခုချိန်ထိရှီတန်းကနေအခုချိန်ထိအလုပ်လုပ်နေကြတယ်အားကျိုးမှန်တဲ့အလုပ်လုပ်နေကြတယ်ဆိုတာကိုကျွန်တော်ပြောချင်တာပါကိုထက်ဝေကိုလည်းကျွန်တော်ကွန်ပျူတာရင်းနေပေါ့နော်ဆိုတော့ခုနကပထမဆုံးမေးခွန်းပြန်ကောက်အောင်မန္တလေးတိုင်းဝန်ကြီးချုပ်တာဝန်ကိုထမ်းဆောင်ခဲ့ဒေါက်တာဇော်မြင့်မောင်ရဲ့ဇာပနဆိုတော့အဲ့မှာကျွန်တော်ပြောချင်တာပါလဲဆိုတော့မန္တလေးပြည်သူတွေကသိပါတယ်ဆိုတဲ့စကားနဲ့ကျွန်တော်နံပါတ်1ပြောချင်တယ်လူပေါင်းတောင်းနဲ့ချီပြီးတော့ဇာပနကိုတက်ရောက်ခဲ့တယ်ဟလာသူကြောကြတယ်ကျွန်တော်မြင်ကွင်းတွေပြန်ကြည့်မယ်ဆိုရင်အလေးပြုကြတယ်နာရီလမ်းကြောင်းပေါ်ကနေပြီးတော့စောင့်နေတယ်အိမ်တိုင်းကတကားဖွင့်ပြီးသူ့ကိုကြိုဆိုကြတာသူ့ရဲ့နာရီကိုလိုက်ပါပို့ဆောင်ကြတာကျွန်တော်တွေ့ရတယ်ဘာတွေ့ရလဲဆိုတော့မန္တလေးပြည်သူပြည်သားတွေရဲ့ဒေါက်တာဇော်မြင့်မောင်မှာထားတဲ့မေတ္တာစေတနာတနာကျင်နာစိတ်ချစ်တဲ့စိတ်ကိုအဲ့နေရာမှာအပြည့်အဝတွေ့ခဲ့ရတာဖြစ်တယ်အဲ့တော့ထောင်မှာမတရားဖမ်းဆီးအကျဉ်းချခံထားရတယ်စုံငံဒီမှာလွတ်ပေးလိုက်တယ်အားလုံးကိုမန္တလေးပြည်သူပြည်သားတွေကနားလည်တယ်သူတို့ကသိကြတယ်အဲ့ဒါကအဓိကအချက်လို့ကျွန်တော်ကထင်ပါတယ်ဆိုတော့အပြီးတော့ဒါအပြင်မန္တလေးပြည်သူပြည်သားတွေကဒီတင်းချိုင်းထဲကိုတော့မှာနော်သွားမဲ့လမ်းကိုဖြတ်ပိတ်ထားမှာဆိုလို့ဒီရွာတွေကဖြတ်လမ်းတွေကိုဒီကနေဝင်ပြီးတော့တင်းချိုင်းကိုမရရအောင်သွားပြီးသူ့ကိုသွားပြီးအလေးပြုကြတယ်ဂါရဝပြုကြတယ် respect ပေးကြတယ်ပေါ့နော်ဒါထူးခြားတဲ့မြင်ကွင်းလို့ကျွန်တော်တို့တွေမကောက်ဘူးနိုင်ငံတကာကပါတွေ့သွားတာကျွန်တော်တို့တွေ့ရတာဖြစ်တယ်ပြည်တွင်းမှာရှိတဲ့မြန်မာရေးကိုစောင့်ကြည့်လေ့လာနေတဲ့တန်တမန်တွေကြားထဲမှာရောနော်ပြည်ပမှာရောနော်ဒါကြောင့်ဒါမြန်မာမန်လေးလူထုရဲ့နိုင်ငံတော်ဇာပနလို့တော့အမွှန်းတင်ခံရတဲ့အဆင့်ရှိပါတယ်ဆိုတော့ဒါမြန်မာပြည်သူလူထုရဲ့မန်လေးပြည်သူလူထုရဲ့တိမ်မွေ့တဲ့နိုင်ငံရေးလှုပ်ရှားမှုတစ်ခုလို့လည်းကျွန်တော်တို့ပြောလို့ရတယ်အာဏာကိုအကြမ်းဖက်သိမ်းတဲ့ချိန်ကနေစပြီးတော့ငြိမ်ဝှက်နေတဲ့လူထုဟာဒါ wake up call တစ်ခုပေါ့ပြန်နိုးထလာတဲ့ဟာတစ်ခုလို့
ကျွန်တော်တို့တွေ့ရပါတယ်အဲ့တော့ကျွန်တော်ပြောချင်တာပါလဲဆိုတော့မန္တလေးလူထုရဲ့စိတ်သက်မန္တလေးလူထုရဲ့မြားဟာစစ်ကောင်စီဘက်ကိုလှည့်ထားတယ်ဆိုတော့ကျွန်တော်တို့ဒီမှာထပ်ပြီးတော့အထင်ရှားတွေ့ရတယ်လို့ကျွန်တော်တို့ထင်ပါတယ်ဆိုတော့ဒီအချိန်ကာလကလည်းတကယ်တမ်းကျတော့ဟလာစစ်တပ်ကတိုင်းပြည်အာဏာကိုသိမ်းလိုက်တဲ့အပေါ်မှာလူထုရဲ့အများရန်နိုးကြားတုံ့ပြန်နေမှုရှိတယ်အဲ့ဒါအပြင်ကိုဒီမန္တလေးမြို့ပေါ်မှာရှိတဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ဟာမကြာခဏပြစ်ခတ်တိုက်ခိုက်ခံနေရတဲ့အတွက်ကြောင့်ဒီစစ်ကောင်စီကမန္တလေးကိုလုံခြုံရေးအထူးကြက်မှတ်ထားတဲ့အခြေအနေပေါ့နောက်ဆုံးဒီကျုံးမြို့ရိုးကြီးပေါ်မှာတဲအိတ်တွေတင်ပြီးတော့နေရတဲ့အခြေအနေထိဖြစ်လာတယ်ဒီလိုအခြေအနေမျိုးမှာဟလာမမျှော်လင့်မဲ့နဲ့လူထုကဒီလောက်ထောင်တောင်းချီပြီးထွက်လာတဲ့ဟာပေါ့ဘာကြောင့်ဒီလိုထွက်လာတယ်လို့ထင်တယ်ဆိုတော့ကျွန်တော်တို့ပထမမှာလဲကျွန်တော်ဆွေးနွေးခဲ့သလိုပေါ့နော်ဒီလိုလူထုတွေကိုမြင်ပြီးဆိုရင်တော့သွေးအလန့်ဆုံးကတော့စစ်ကောင်းဆောင်တွေပဲဆိုတော့မန္တလေးမှာလဲကျွန်တော်ကြားတာတော့အတိအကျဖြစ်မှာဆိုလို့ရေကားတွေရဲကားတွေနဲ့ကိုတက်လန့်ထားတယ်ဆိုတာမျိုးပေါ့ကျွန်တော်တို့အဲ့ဒါမျိုးတွေ့ရတယ်ဆိုတော့ဘာကြောင့်လူထုထွက်လာတယ်လဲဆိုရင်တော့ဒေါက်တာဇော်မြင့်မောင်ရဲ့လှုပ်ဆောင်ချက်သူ့ရဲ့အနစ်နာခံမှုထောင်ထဲမှာ19နှစ်နေခဲ့တယ်သူ့ရဲ့မန္တလေးမြို့မှာရှိတဲ့သူ့ရဲ့လှုပ်ဆောင်မှုတွေဝင်းကြီးချုပ်ဘဝမှာလှုပ်ဆောင်ခဲ့မှုတွေရှိတယ်နောက်ဆုံးအချက်ကတော့သူသွေးကင်ဆာယောဂါခံစားနေရတဲ့အချိန်မှာကုသမှုအလုံးလောက်မပေးခဲ့ဘူးကွန်လုံကန်ဒီစုံကန်ဒီမှာထုတ်ပေးတဲ့ကိစ္စဒါတွေဟာဒီစစ်ကောင်စီရဲ့ဘလောက်အရင်တော့ရုပ်မှရက်ဆက်တယ်ဆိုတာတီးပြီးသားဖြစ်တဲ့စစ်ကောင်စီကထပ်ပြီးရုပ်မှရက်ဆက်တယ်ဆိုတော့ထပ်ပြီးတော့လှစ်ပြတဲ့မြင်ကွင်းတစ်ခုပေါ့နော်အဲ့ဒီဟာရဲ့ဂုဏစိတ်မခံခြင်းတဲ့စိတ်ဓမ္မနဲ့အရမခွဲသိတဲ့စိတ်ကအဲ့ဒီမှာတွားတွေ့ရလို့ချင်းတယ်ဒါကြောင့်လည်းလူတွေကထောင်နဲ့တောင်းနဲ့ကြည့်ပြီးတော့ထွက်လာခဲ့ကြတယ်အားလုံးလည်းအားသိစေတယ်လို့ကျွန်တော်ကတော့ထင်ပါတယ်ဥပမာအဖြစ်ထောင်ထဲမှာလိုမျိုး19နှစ်လိုမျိုးဒေါက်တာဇော်မြင့်မောင်19နှစ်နေခဲ့တော့လည်းပဲကျွန်တော်တို့လက်ရှိစစ်ကောင်းဆောင်ကိုထောင်ထဲမှာ19ဘက်ပဲထားကြည့်ပါလားမြန်မာပြည်လုံးဖျားပွဲတွေဖြစ်မယ်ပါတီပွဲတွေဖြစ်နေမယ်လို့ကျွန်တော်မြင်ရမှာပေါ့နော်โอเคဒီဒေါက်တာဇော်မြင့်မောင်သူ့ရဲ့ဒီNLD ဆိုရတဲ့တန်းမှာဆိုလို့ရှိရင်လည်းမန္တလေးကိုတကယ်ကိုအယောင်တင်ခဲ့တဲ့ခေါင်းဆောင်တယောက်လို့ပြောလို့ရတယ်ပေါ့နော်သူ့ရဲ့တက်တန်းအတွင်းမှာဒီသူကလူထုနဲ့တသားတည်းရှိခဲ့တယ်ပြီးတော့မန္တလေးမြို့ကိုလည်းဟလာဒီsmart city ဖြစ်အောင်လုပ်နိုင်ခဲ့တယ်ဒီလို2019မှာဆိုလို့ရှိရင်ဒီ smart city ဖြစ်အောင်လုပ်နိုင်တဲ့စုကိုတောင်မှပဲရရှိခဲ့တဲ့မှတ်တမ်းကောင်းတွေရှိတယ်ပေါ့ဒါအဓိကတော့လူထုနဲ့တသားတည်းဖြစ်အောင်နေခဲ့နိုင်တဲ့ခေါင်းဆောင်တယောက်ဖြစ်တာပေါ့ဒါကြောင့်မို့လဲလူထုကသူ့အပေါ်မှာဟလာကရုဏာရောယုံကြည်မှုတွေရောလေးစားမှုတွေရောရှိကြတယ်နောက်ဆုံးသူ့ကိုဒီလိုက်ပို့တဲ့အချိန်မှာဟလာဘေးကနေရင်ကောင်းတန်နေနဲ့ငိုရှိုက်တန်နေဟလာငါတို့ကြိုက်တာဒီလိုခေါင်းဆောင်မျိုးဆိုတော့ဟစ်ကြွေးတန်နေပေါ့နော်နောက်ပြီးတော့လိုက်ပြီးပါနှုတ်ဆက်တဲ့မြင်ကွင်းနေအတန်နေဆိုတာဒီဟာတကယ်ကိုတတ်သိပေါ့မန္တလေးမြို့ရဲ့ထူးခြားတဲ့နေ့တစ်နေ့ပေါ့ခုနကောင်စောပြောသလိုနိုင်ငံတော်ဇာပနအဆင့်လို့ပြောလို့ရတဲ့မြင်ကွင်းတွေကိုမြင်ရတာဖြစ်တယ်ပေါ့ဟုတ်ဆိုတော့မန္တလေးကိစ္စပြောတဲ့အခါမှာကျတော့လေမန္တလေးကလည်းနိုင်ငံရေးနဲ့မကင်းကွာဘူးလက်ရှိစစ်ကောင်စီရဲ့အုပ်ချုပ်မှုတွေနဲ့ပတ်သက်လဲဖိနှိပ်မှုအနည်းကဆုံးခံစားခဲ့ရတဲ့မြင့်မြင့်ကိုတွေဖြစ်ခဲ့တဲ့မျိုးကြီးတစ်မျိုးထဲမှာလည်းပါတာပေါ့နော်ဆိုတော့မန္တလေးကလွန်ခဲ့တဲ့ကိုကျော်ကပြောခဲ့သလိုပဲလွန်ခဲ့တဲ့6လအတွင်းကဆိုရင်ဟလာစစ်ရေးရထိစပ်မှုတွေရှိခဲ့တယ်စစ်ကောင်စီကိုယ်တိုင်ကလည်းချင်းချောက်မှုတွေစစ်ရေးရချင်းချောက်မှုတွေကျွန်တော်တို့ခံခဲ့ရတွေ့ရလူထုမှာစစ်ရေးတတိနိုင်ငံရေးတတိအဲ့ဒါတွေအားစရှိနေတာကျွန်တော်တို့တွေ့ရတယ်ဒါအပြင်မန္တလေးကအာဏာသိမ်းတဲ့ခါမှာလည်းစစ်တပ်ရဲ့ရဲဆက်ဆက်ဖိနှိပ်မှုကြီးရခံခဲ့ရမြို့ထဲမှာပါပါတယ်မန္တလေးကစစ်တပ်ပြစ်ခံပြီးဆုံးခဲ့တဲ့အထက်မှာမတ်ကျေစင်ကိုကျွန်တော်တို့တွေ့ရတယ်ပြီးတော့ကလေးထဲမှာဆိုလည်းခင်မျိုးချစ်ဟလာသူတို့တွေအပြင်အများကြီးပဲကျွန်တော်တို့ဒီစစ်တပ်ကဖိနှိပ်မှုခံခဲ့ရတဲ့သူတွေထောင်ချခံခဲ့ရတဲ့သူတွေဒေါက်တာဇော်မြင့်မောင်တို့ထောင်ထဲမှာမတရားအတင်းချခံခဲ့ရတဲ့သူတွေအများကြီးရှိတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒါတွေကိုမန္တလေးလူထုကမမေ့ဘူးဆိုတော့ကျွန်တော်တို့ဒီပွဲမှာကျွန်တော်တို့တွေ့ရတယ်အမှတ်ရနေတယ်ဒါတွေနဲ့ပတ်သက်လိုက်လားအခွင့်အလမ်းရရင်လည်းသူတို့ကလက်နက်ကင်တာမဟုတ်ဘဲနဲ့အေးချမ်းချမ်းနဲ့သူတို့ရဲ့ဆန္ဒသဘောထားကိုပေါ်ပြခြင်းနေဆိုတာကျွန်တော်တို့တွေ့ရတယ်ဒါအပြင်ပိုထူးခြားတာပါလဲဆိုတော့2020အာဏာသိမ်းပြီးနောက်ပိုင်းစပြီးတော့အကိုဒေဇာဆန်းလိုလူမျိုးတွေ MDN PDF လိုဟာမျိုးတွေလည်းပေါ်လာတာမျိုးကျွန်တော်တွေ့ရတယ်ဒါမန်လေးကပေါက်ဖွာလာတဲ့လက်နက်ကင်အုပ်စုတွေအနုနီးနဲ့ဆန့်ကျင်တဲ့သူတွေလက်နက်ကင်ပြီးဆန့်ကျင်တဲ့သူတွေလည်းထူးခြားခြားပေါ်လာတာကိုတွေ့ရဒါဟာမန္တလေးရဲ့အစင်ဆက်မပြတ်တဲ့မန္တလေးရဲ့နိုင်ငံရေးနဲ့အစင်ဆက်မပြတ်ဘူးတားစင်မပြတ်ဘူးချက်ကျုံးမပြတ်ဘူးဆိုတော့ကျွန်တော်ပြတယ်လို့ကျွန်တော်တော့ထင်ပါတယ်
ဒေါက်တာဇော်မြင့်မောင်ဆိုလို့ရှိရင်နိုင်ငံရေးအကျဉ်းသားတွေထဲမှာအကျဉ်းဆန်ကာလအများဆုံးနဲ့မှာပါတဲ့နိုင်ငံရေးကျဉ်းသားတယောက်ဖြစ်ခဲ့တယ်ဒါအပြင်ဒီနိုင်ငံရေးတီလလုံတဲ့ပုံကူဖြစ်တယ်ဆိုတော့ချီးမွမ်းမှုတွေလည်းကျွန်တော်ကြားရတယ်ဒါတင်မကဘဲနဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ရဲ့လက်ယုံတဆူဖြစ်တယ်ပေါ့လေဒါကြောင့်မို့လို့လဲသူ့ကိုတိမှတ်ပြုတဲ့အရာတွေကထင်းထင်းရှားရှားပေါ်လာတယ်နောက်ဒီအခုသူ့ရဲ့ဒီဇာပနာနဲ့ပတ်သက်တဲ့သူ့ရဲ့နိုင်နဲ့ပတ်သက်တဲ့ဝန်ထဲကြောင်းတွေကိုလည်းနိုင်ငံတကာကရောပြည်တွင်းကပါတုံ့ပြန်မှုတွေကိုကျွန်တော်တွေ့ရတယ်ဆိုတော့နိုင်ငံတကာရဲ့တုံ့ပြန်မှုအခြေအနေလည်းနည်းဆွေးနွေးပါဦးကောနိုင်ငံတကာတုံ့ပြန်မှုကလည်းစိတ်ဝင်စားဖို့ကောင်းပါတယ်အဲ့မတိုင်ခင်မှာပြောချင်တာကတော့နိုင်ငံရေးတီလာလုံနေစကားလေးကြားလို့ဘာပြောချင်တာလဲဆိုတော့တချို့သူတွေကတော့ဒေါက်တာဇော်မြင့်မောင်လိုမျိုးပဲနဲ့မသေးခင်တည်းကတည်ခဲ့တဲ့သူတွေမသေးခင်တည်းကပုတ်နေတဲ့သူတွေကျွန်တော်တို့နိုင်ငံရေးထဲမှာရောဟိုစစ်ကောင်စီထဲမှာရောကျွန်တော်တွေ့ရတယ်ဒါပေမဲ့ဒေါက်တာဇော်မြင့်မောင်ကတော့ကွယ်လွန်ခဲ့တော့လည်းပဲသူ့ရဲ့အနှစ်သာခံမှုနိုင်ငံရေးမှာပါဝင်မှုတွေ sacrifice လုပ်တာတွေကတော့အလုံးကအတိမတ်ပြုနေကြတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့ဒါထပ်ပြောခြင်းနဲ့ကျွန်တော်ကဆိုတော့နိုင်ငံတော်မြတ်မှုကတော့ထူးခြားတာကတော့ဒါ wake up call လို့ခေါ်တဲ့ဒါအလုံးနှံ့နိုးတဲ့ဟာတခုလို့ကျွန်တော်ကတော့လို့ပဲသုံးသပ်ပါတယ်ဆိုတော့ဒီဖြစ်စဉ်ကိုစောင့်ကြည့်တဲ့ထဲမှာရန်ကုန်မှာခြေစိုက်တဲ့တန်ယုံနေတန်တမန်တွေလည်းပါတာတွေ့ရအဲ့ထဲမှာမှဟလာ EU တို့ UK တို့ US တို့ Netherlands တို့ Canada တို့အဲ့နိုင်ငံတွေကတန်ယုံတွေကနေပြီးတော့statement တွေတည်ထုတ်ကြတာဒေါက်တာဇော်မြင့်မောင်နဲ့ပတ်သက်ပြီးတော့အဲ့ statement တွေထဲမှာထူးခြားချက်ပေါ့နော်ဒီကတော့ဥပမာအဖြစ်ပြောမယ်ဆိုရင်တော့မြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂတန်ယုံရဲ့ထုတ်ပြန်ချက်ဥရောပသမဂ္ဂဆိုရင်လည်းမြန်မာပြည်သူတွေရဲ့အတူခိုင်မာလာရက်တည်ဆိုတာပါတယ်ငြိမ်းချမ်းရေးနဲ့ပြန်လည်သိမြတ်ရေးအတွက်မရှိမဖြစ်လိုအပ်ချက်တွေဖြစ်တဲ့မတရားဖန်ဆီးထိန်းသိမ်းခံထားရတဲ့သူတွေအားလုံးကိုချွင်းချက်မရှိအမြန်ဆုံးပြန်လည်လွတ်ပေးရေးနဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရောက်ရှိဖို့တောင်းဆိုကြတယ်ဆိုတာပါပါတယ်အဲ့ဒီလိုပဲ UK တန်ယုံကလည်းထုတ်ပြန်လာတာရှိပါတယ်အဲ့ထက်မှာနိုင်ငံရေးအကျဉ်းသားပေါင်း2000ကျော်ဖန်ဆီးထားတဲ့ဆိုတဲ့ကိစ္စမြန်မာနိုင်ငံမှာရှိတဲ့နိုင်ငံရေးသမားတွေမိမိယုံကြည်ရာကိုယက်တီချင်းအတွက်ကိုကြမ်းတမ်းဆိုးရွားတဲ့ခက်ခဲမျိုးစုံနဲ့ရင်ဆိုင်နေရတဲ့ဆိုတဲ့ကိစ္စအခုဒေါက်တာဇော်မြင့်မောင်တို့နိုင်ငံရေးအကျဉ်းသားအများစုကလည်းတင်းလျော်တဲ့ကျမ်းမာရေးစောင့်ရှောက်မှုနဲ့စစ်ကူတောက်ခွင့်မရှိပဲဆိုးရွားလာတဲ့အခြေအနေမှာထိမ့်သိမ်းခံထားဆိုတဲ့ကိစ္စသူတို့လှုပ်ပေးဖို့ကိစ္စထပ်လောင်းတောင်းဆိုရဲဆိုတာပါတယ်တွေ့ရတယ်ဒါဟာမြန်မာပြည်ပေါ်မှာဒီနောက်နိုင်ငံအစိုးရတွေကပြန်ပြီးတော့နှိုးထားလာတဲ့အချက်တစ်ချက်လို့ကျွန်တော်မြင်တယ်။ဘာကြောင့်လဲဆိုတော့သူတို့တစ်ခါလေကြာအိပ်ပျော်နေသလားလို့ကျွန်တော်ဝေဖန်ခဲ့ကြတယ်။ဒါပေမဲ့သူတို့ဒီတစ်ခေါက်မှာတော့သူတို့ပြန်ပြီးနှိုးထားလာတယ်။ဘာကြောင့်လဲဒေါက်တာဇော်မြင့်မောင်ရဲ့စာပနာကိုသူတို့မြင်တဲ့အခါမှာမြန်မာပြည်သူလူထုကဒီလိုနေရာမျိုးမှာငြိမ်းချမ်းစွာနဲ့သူတို့ရဲ့ဆန္ဒကိုထုတ်ဖော်နိုင်တယ်။အဲ့ဒီအခါမှာတော့မြန်မာပြည်ဒီမိုကရေစီလမ်းကြောင်းပေါ်ရောက်ဖို့ပြောနေတဲ့နောက်နိုင်ငံအစိုးရတွေကနေပြီးတော့မြန်မာပြည်ကိုဘလောက်သူတို့ကိုယ်တိုင်ညီညွတ်ညွတ်နဲ့ဘလောက်ကူညီထောက်ခံပြီးလှုပ်ဆောင်ပေးမလဲဆိုတာလည်းပို့ပြီးအရေးကြီးလာပြီလို့ကျွန်တော်ကတော့အဲ့လိုတော့သုံးသပ်မိတယ်အဲ့လိုထင်တယ်ဆိုတော့ဒီစစ်တပ်ကိုဒီကြောတော့နောက်ခံပေးတယ်ဆိုပြီးတော့ဆွဆွဲခံနေရတဲ့တရုတ်ကရောဒီအနဲ့ပတ်သက်ပြီးတော့ပါတမထွက်လာတာမကြားလိုက်ပါတော်တော်စတရုတ်နိုင်ငံရဲ့ policy ကလည်းပြောင်းသွားပြီတရုတ်နိုင်ငံအစိုးရနဲ့အခုလက်ရှိစစ်ကောင်စီနဲ့လည်းပို့ပြီးတော့နှီးစက်လာကြတာကျွန်တော်ပို့တွေ့ရသူတို့ကပို့ပြီးနှီးစက်လာကြတာတွေ့ရတယ်ဆိုတော့မြန်မာစစ်ကောင်စီမကြိုက်မဲ့လို့ကိုတရုတ်တန်ရင်ကလည်းတတိထားပြီးနေသလားပေါ့ဒါမျိုးသုံးသပ်လို့ရပါတယ်ဒါပေမဲ့တကယ်ကြောက်လဲ NLD အစိုးရအာဏာရှိတဲ့အချိန်တုန်းကလည်းတရုတ်ကပဲ NLD ပါတီဝင်တွေအကုန်လုံးကိုတရုတ်ကိုဖိတ်တယ်တင်နန်းပေးတာတွေလုပ်ခဲ့တာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီမှာဒီဟိုပြည်ပတယ်မဟုတ်ဘဲနဲ့ပြည်တွင်းထဲကဒီတိုင်းဒါလက်နက်ကန်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ဒီ TNL ရဲ့ထုတ်ပြန်ချက်ကိုလည်းကျွန်တော်တွေ့လိုက်ပါတယ်ဟုတ်တယ် TNL ထုတ်ပြန်ချက်ကိုကိုကျော်ကဘယ်လိုထင်လဲတော်တော်စိတ်ဝင်စားစရာကောင်းတယ်ပေါ့လေနော်တော်တော်များများကဒီတရုတ်ရဲ့ PR တွေရှိတယ်တချို့တွေကကြတော့မသိလို့လားပေါ့နော်အဲ့လိုမျိုးတုံ့ပြန်မှုတွေမတွေ့ရသေးတဲ့အချိန်မှာ TNL ကဟိုရဲတင်းထုတ်ပြန်ပြီးတော့ဒီဇာပနာနဲ့နိုင်နဲ့ပတ်သက်ပြီးတော့သူတို့ရဲ့တဝန်လောင်ပို့လိုက်တာပေါ့နော်ဒါကတော့တော်တော်စိတ်ဝင်စားစရာမြန်မာနိုင်ငံမှာနိုင်ငံရေးပါတီဖွဲ့စည်းတွေလက်နက်ကိုင်ဖွဲ့စည်းတွေအများကြီးရှိပါတယ်အဲ့ထဲမှာမှ TNL ကထူးခြားခြား statement ထုတ်တယ်ဒီကိစ္စနဲ့ပတ်သက်ပြီးဒါထူးခြားမှုတစ်ခုပေါ့ဒါကတော့ TNL နဲ့ဒီမြန်မာဒီမိုကရေစီအင်အားစုနဲ့နှီးစပ်မှုကိုပြတာဖြစ်တဲ့အပြင်ဒီလိုနှီးစပ်မှုကိုမကြိုက်တဲ့တရုတ်အစိုးရကိုလည်းဒါအချက်ပြတယ်လို့ကောင်းကောင်းခံမနေဘူးလို့
ကြောက်ရွံ့ကျုံးလုံးပြီးတော့နေတာမျိုးမဟုတ်ဘူးဆိုတာမျိုးပြတဲ့ပုံစံမျိုးလို့ကျွန်တော်ကအတိတ်ပဲပေါ်ကြည့်ပါတယ်မြန်မာနိုင်ငံကအကျဉ်းထောင်နေတဲ့မှာဒေါက်တာဇော်မြင့်မောင်လိုပဲမတရားသဖြင့်အကျဉ်းချခံထားရတဲ့နိုင်ငံခေါင်းဆောင်ပိုင်းတွေလည်းရှိတယ်ပေါ့အထူးဖြင့်တော့ဒေါန်ဆန်းစုကြည်လိုပုံကူမျိုးလည်းရှိတယ်သူဆိုလို့ရှိရင်ဘယ်နေရာမှာချုပ်ထားသလဲဘယ်မှာထားသလဲဆိုတာတော့မှပဲပြည်သူလူထုနဲ့ကဘာကသိခွင့်မရှိဘူးเนาะဆိုတော့အခုစဉ်းစားကြည့်တာပါဒီဒေါက်တာဇော်မြင့်မောင်ကိုလှုပ်တယ်လို့မျိုးသားဒေါန်ဆန်းစုကြည်ကိုလှုပ်ခဲ့မယ်ဆိုလို့ရှိရင်ဘယ်လောက်ထိဖြစ်လာနိုင်တယ်လဲပေါ့နော်အခုမန္တလေးမှာဆိုလို့ရှိရင်လည်းဟာဒီလိုဝုန်းဆိုလူထုကအံ့အားသင့်စရာကောင်းလောက်ထွက်လာတာတွေ့ရတယ်ဆိုတော့စဉ်းစားမိလို့ပါဟုတ်ဒေါန်ဆန်းစုကြည်ကိုလည်းမဲခိုးမှုနဲ့ဆိုပြီးတော့မတရားဖန်ဆီးထောင်ချထားတာဖြစ်တယ်နံပါတ်2ကတော့သူ့ရဲ့ကျန်းမာရေးအမြဲတမ်းစိုးရင်စရာအနေအထားမှာရှိတယ်လို့တွက်ကြပါတယ်အခုချိန်မှာဒေါန်ဆန်းစုကြည်အသက်က89 80နောက်ကက်နေပြီပေါ့နော်ဆိုတော့သူ့ရဲ့ကျန်းမာရေးကြောင့်သူကအချိန်မြေးကျန်းမာရေးရတစ်ခုခုဖြစ်သွားနိုင်တယ်အဲ့လိုအခါမျိုးမှာမဖြစ်မလဲတိုင်းပြည်တစ်ပြည်လုံးကနေမြန်မာပြည်သူပြည်သားတွေအများဆုံးဒေါန်ဆန်းစုကြည်ကိုလေးစားချစ်ခင်မှုရှိပြီးသားဖြစ်တဲ့အတွက်ကြောင့်ဒီလိုဖြစ်ရမျိုးတွေဖြစ်ခဲ့မယ်ဆိုရင်အကြီးကျယ်ပြန်ပြီးတုံ့ပြန်ကြမယ်လို့ကျွန်တော်တွက်ဆမိတယ်ဒါကြောင့်လေဒေါန်ဆန်းစုကြည်ပါဝင်မတရားချုပ်နှောင်ခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေကိုမဆိုင်မတော့အမြန်ဆုံးလှုပ်ပေးရမှာစစ်ကောင်စီကလုပ်ရမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ကျေးဇူးတင်ပါတယ်ကွာနော်ကျေးဇူးတင်ပါတယ်ကိုကျော်က